မင်္ဂလာပါခင်ဗျဒီနေ့တော့ရေတွေကျနေတဲ့ single handle နော် Delta faucet 3-way mixing valve ကိုပြုပြင်မှာဖြစ်ပါတယ်ခင်ဗျဒီဟာလေးမဖြုတ်ခင်မှာတော့ကျွန်တော်ရေပိတ်ဖို့လိုပါတယ်ရေ main valve ကနေမှပိတ်လိုက်ပါပြီ Okay ဒါလေးဖွင့်မယ်ဒီဖွင့်ရင်အရင်သတိထားရပါတယ်အရင်အားများသွားရင်တစ်ခုလုံးလဲလိုက်ရတတ်ပါတယ်ခင်ဗျတတိထားပါဖြစ်နေချင်းလဲပါ Okay ဒီဟာတော့နည်းနည်းဆွဲရတာခက်တယ်ဘာဖြစ်လို့လဲရေပိတ်ပြီးမှvacuum ဖြစ်နေလို့ပေါ့နော်ဆိုတော့ဒီနည်းနည်းလေးဖွင့်လိုက်မယ်အဲဆိုရင် vacuum ပြေးသွားပြီအခုတော့ခဏလေးဆိုရင်ဆွဲဖြုတ်လို့ရတော့မှာဖြစ်ပါတယ် Okay ဒီရပြီဆိုရင်အထဲကိုကြည့်မယ်အထဲမှာအထဲအပေါက်တွေပွန်းသလားပဲ့သလားစစ်ဆေးပါမယ်ဒီတစ်ခုတော့ကျွန်တော်အထဲမှာရှိတဲ့ဝါရှာကိုအရင်လဲကြည့်ရှင်တယ်တခါမှမလုပ်ဘူးသေးဘူးเนาะစမ်းကြည့်တာပါဝါရှာတော့ဒီတိုင်းဖြုတ်လိုက်အောင်ပဲအထဲမှာ spring ရှိပါတယ်Delta brand နဲ့ပေါ့နော် Delta brand ကိုပဲသုံးပြီးတော့မှကျွန်တော်လဲကြည့်မယ် Okay ဒါလဲပြီးသွားပြီပြီးပြန်ချက်ပေးမယ်ပြီးတော့ကျွန်တော်ထည့်မယ်ဟုတ်ပြီနော် H ပါတယ်တစ်ဖက်မှာတော့ဘာမှမပါဘူး H က hot နော်ဒီလိုထည့်လို့တော့မရပါဘူးခင်ဗျ။ Okay တခါပြန်လဲမယ် H ကိုဘယ်ဘက်ချမ်းမှာထားမယ်ပြီးတော့ပေါက်ထဲကိုထည့်မယ်ပြီးတော့ပြန်ချက်မယ် Okay ကျွန်တော်ရေသွားဖွင့်မယ်ဟုတ်ပြီရေဖွင့်လိုက်ပြီOkay. We got the thing. We can go the thing. Play like we. Okay. Ye touch out the last one. The same. Okay. Ye char no. Chano lay like the washaka. Don't move in bow. Come here. Okay. Okay. Thumbs down. Okay. ကျွန်တော်ရေတွေပုံစံပေးလိုက်ပြီးနည်းနည်းလေးကျန်တဲ့ရေဖွင့်မယ်ပြီးတော့အဟောင်းကိုကျွန်တော်ပြန်ဖြုတ်ပြီးတော့မှထုတ်ပါမယ် Okay ဆွဲထုတ်မယ်ဟုတ်ပြီOkay. How? Okay. How am I going? Okay. I think you may no Delta brand. Maybe there. Did you put any point?
ပြီးတော့အထဲကိုပေါက်ထည့်လိုက်ဖြူပေါက်ထည့်လိုက်ဟုတ်ပြီအသေးရသွားပြီโอเคအဟောင်းနဲ့အသက်ရှင်ပြထားတာဖြစ်တယ်โอเคအသက်ကတော့တေးချတယ်ဆိုတော့ထပ်မစစ်တော့ဘူးဒီမှာဒီဟာကိုတော့ဆွဲပြီးတော့မှလှည့်လို့ရတယ်ဘယ်ဖက်ထပ်လှည့်တယ်ဆိုရင်ကျွန်တော်ရေပူရဲ့ temperature ကိုချိန်လို့ရတယ်ပေါ့နော်ဟုတ်ပြီအဆုပ်ပြန်တက်မယ်နောက်တစ်ခု handle ကိုပြန်တက်မယ်အဲ့မှာ Allen's bolt နော် Allen key နဲ့ပြန်ချက်မယ် okay ဒါချက်စရာမလိုနော်ဒါချက်လို့ရင်နောက်တခါပြန်ပြတ်တော့နောက်လူတွေအတွက်အရင်ခက်ခဲသွားလိမ့်မယ်ဟိုကျွန်တော်ရေအောက်မှာပြန်ဖွင့်ပြီးသွားပြီရေပူတော်တော်လေးပူတယ်โอเคရေကိုပြန်ထားမယ်ရေလေးလာတယ်အဆုံးထိပိတ်မယ်โอเคကြည့်မယ်နော်ရေကျသေးလားโอเคဒီတခါတော့ရေလုံးဝမကျတော့ပါဘူးခင်ဗျာ